အားလုံးပဲမင်္ဂလာပါ UK Match တီးရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Arsenal သင်းရဲ့အသင်းကောင်းဆောင်ကွင်းနေကစားပါ Martin Odegaard ဒဏ်ရာရပြီမဲ့ Norway လေဝင်းစင်အသင်းကသူ့ကိုရွေးချယ်ထားတဲ့ခြေစမ်းပွဲနှစ်ပွဲကစားဖို့ရှိပြီမဲ့တကယ်လို့ဒါ Nation League ပွဲစဉ်နှစ်ပွဲကစားဖို့ရှိပြီမဲ့တကယ်လို့သူမကစားနိုင်ရင်တပွဲတော့ပါဝင်ကစားဖို့ပြင်ဆင်နေသလိုအဲ့တကယ်လို့များတပွဲမှမကစားနိုင်တော့မှသူ့ကိုနီးပြတယောက်အနေနဲ့ဒါအရန်ကုန်မှထိုင်ခိုင်းပြီးအသုံးပြုသွားဖို့ပြင်ဆင်နေတယ်လို့ဆိုထားပါတယ်။အာစနယ်ကပြီးခဲ့တဲ့နွေရာသီတုန်းကခေါ်ဖို့လုပ်နေတဲ့အက်စတိုဗီလာကွင်းလေကစားပါဒေါက်ကလစ်လူးဝစ်ကပြောင်းရွှေ့ခြင်းအပြင်လောက်ခလာစာအစမတန်များတဲ့အတွက်အဆင်မပြေဖြစ်ခဲ့တာလို့ဆိုတဲ့အက်စတိုဗီလာကအာစနယ်ကလန်နဲ့ကလန်မှု၃ချိန်ကိုပယ်ချခဲ့သလိုပေါင်တန်း40ထိတောင်းဆိုခဲ့တဲ့တစ်ချိန်တည်းမှာပဲကစားမကိုတိုင်ကလည်းပြောင်းရွှေ့ခြင်းအပြင်လောက်ခလာစာမြန်မာတဲ့လာစာမျိုးတပတ်ကိုတသိန်းခွဲနဲ့နှစ်သိန်းကြားတောင်းဆိုတဲ့အထွတ်ဒီပြောင်းရွှေ့ပြက်ပြဲခဲ့တာဖြစ်ကြောင်းဆိုထားတဲ့ဒါအာစနယ်ရဲ့လူငယ်ကစားပါဝီလျံဆလီဘာကကလပ်သင်းမှာသူ့အနေနဲ့ပျော်ရွှင်သလိုအာစနယ်သင်းဟာသူ့ရဲ့အိမ်ဖြစ်ပြီးတော့ဒီသင်းမှာပျော်ရွှင်ပြီးတော့သူ့ရဲ့အကောင်းဆုံးပုံစံမျိုးတွေကိုဆက်ပြီးပြသနိုင်မိမယ်လို့သူကတော့ယုံကြည်လျက်ရှိတယ်လို့ဆိုထားသလိုအာတီတာနဲ့အဒူဒူရဲ့ဒါသူ့ဘော်ကိုယုံကြည်မှုပေးတဲ့အတွက်ဒါအာစနယ်သင်းမှာကာလာရှိကြကစားနိုင်လိမ့်မယ်လို့သူကဆိုလိုက်ပါတယ်အာစနယ်သင်းကဂျူဗန်တက်စ်မှာပုံမှန်နေရာပျောက်ဆုံးနေတဲ့ကွင်းလေကစားပါမန်ဝဲလူကာတယ်လီကိုလိုချင်နေပါတယ်2020ခုနှစ်တုန်းကဆာဆွလိုကနေပြောင်းသွားပြီးဂျူဗန်တက်စ်ကိုရွေးချယ်ခဲ့တဲ့လူကာတယ်လီကိုအာစနယ်ကတချို့ပြန်စစ်ဝင်စားလို့အာထက်ထကိုတိုင်ခေါ်ချင်နေတဲ့အတွက်ဒါဆောင်းရသည့်ဈေးကွက်မှာခေါ်နိုင်ဖို့ကမ်းလှမ်းသွားဖွယ်ရှိတယ်လို့ဆိုထားတဲ့အာစနယ်သင်းကဒီနေ့ရသည့်အတွက်မှာချေစွမ်းရနေပြီမဲ့ချန်ပီယံဆူပလာရနိုင်တဲ့အသင်းဖြစ်တော့မရောက်သေးဘူးလို့အလန်ရှီယာကဆိုလိုက်တဲ့မတ်ရှော့တတိမှာ3သက်တဲ့သူ့ရဲ့3သက်ချက်ရအာစနယ်ဟာခါတိုင်းနေတဲ့မတူညီတဲ့အာထီတာရဲ့အသင်းကိုတွေ့ရသလိုပို့ပြီးတော့ခြေစွမ်းပြလာတဲ့ပို့ပြီးတော့ယုံကြည်မှုရှိလာပေမဲ့ဒီအသင်းကချန်ပီယံဆုကိုစိန်ခေါ်နိုင်တဲ့အဆင့်မျိုးမရောက်သေးပေမဲ့နှစ်နှစ်သုံးနှစ်အကြာမှာတော့ဒီအဆင့်တန်းမျိုးရောက်လာလိမ့်မယ်လို့ရှီယာကချီးကျူးခဲ့တာလည်းဖြစ်တယ်။အာစနယ်ရဲ့နောက်ခံလူဝီလျံဆလီဘာကပြင်သစ်လေဝေးစင်အသင်းမှာဘိုးနောက်ခံလူတွေအများကြီးရှိတဲ့အတွက်လေဝေးစင်အသင်းကိုကမ္ဘာဖလားပြိုင်ပွဲနဲ့ပေါင်ခွင့်ရဖို့မတိကြဘူးလို့သူကဆိုထားတယ်။ဘယ်သူတစ်ယောက်မှမတိကြတဲ့ခံစစ်ပိုင်းမှာသူ့အနေနဲ့ပုံမှန်ပါဝင်ခွင့်ရဖို့ပြည်သိတဲ့ဒူကာတာကဘာဖလားပြိုင်ပွဲရဖို့တော့အစွမ်းကုန်ကြိုးပမ်းနေတယ်လို့ဆိုထားပါတယ်။ Tottenham Hotspur ရဲ့နောက်ခံလူ Christian Romero ကသူဟာ Barcelona သေးရပြည်သက်တယောက်ဖြစ်သလိုငငယ်က FC Barcelona ပွဲတွေကိုကြည်ပြီးကြီးပြင်းလာခဲ့တယ်လို့ဆိုတဲ့ Barcelona ရဲ့ခံစင်မှု Carlos Puyol အပါအဝင် Mascherano တို့ကသူ့အတွက်တကယ်ကို idol ဖြစ်ခဲ့သလိုဒီကစားမတွေကိုကြည်ခဲ့ပြီးတော့သူဒါအခုလိုမျိုးကြိုးစားခဲ့လို့ဘာဆိုနာဟာသူ့ရဲ့အိမ်မက်အသင်းဖြစ်ခဲ့ပြီးတော့ဘာဆိုနာကြောင့်ဒါဘာဆိုနာအသင်းကိုသူတောက်လျှောက် follow လုပ်ခဲ့တယ်လို့သူကဆိုထားတာလည်းဖြစ်တယ်။ Tottenham ရဲ့နောက်ခံလူ Van de Beek ကတော့ဒဏ်ရာပြသနာကြောင့် Wasting ရဲ့ပွဲစဉ်တွေကနေနှုတ်ထွက်လိုက်ပြီးဖြစ်ပါတယ်။ဒုတိယကြောင့် Sporting Lisbon နဲ့ပွဲမှာရရှိခဲ့ပြီးမှဒါ Tottenham ရဲ့နောက်ဆုံးပွဲကိုလွဲချော်ထားလို့ Tottenham နီးပြကိုယ်တိုင်ကဒေးဗစ်တယောက်လေဝစ်စင်သင်းမှာပါဝင်နိုင်မှာမဟုတ်ကြောင်းအတည်ပြုခဲ့တာလည်းဖြစ်တယ်။ Tottenham Hotspur ရဲ့ Goodman Hugo Lloris ကဟိုတနေ့က Leicester City နဲ့ကစားခဲ့တဲ့ပွဲမှာဒဏ်ရာရရှိတဲ့အတွက်ပြင်သစ်လေဝစ်စင်အသင်းကနှုတ်ထွက်သွားခဲ့ပါပြီ။ပြင်သစ်လေဝစ်စင်အသင်းရဲ့ပွဲစဉ်နာမှာ Spurs အသင်းကောင်းဆောင်ကမြောက်လန်ဒန်ဒါဘီပွဲကိုပါလွဲချော်ဖို့ရှိတဲ့အတွက် Antonio Conte အနေနဲ့ Arsenal ရဲ့ပွဲမှာ Fraser Forster ကိုသုံးရဖို့ပြင်ဆင်နေတာလည်းဖြစ်တယ်။ Antonio Conte ကဒါဒီနေ့ရသည့် Tottenham ရဲ့ performance ဟာချန်ပီယံဆုအတွက်အခွင့်အရေးရှိတယ်လို့ဆိုတဲ့မန်ချက်စတာစီးတီးကလက်ရှိမှာပရီးမီယာလီဂ်အတွက်ရည်ပန်းစားနေစေဖြစ်ပေမဲ့သူတို့တင်းကလည်းခက်ခဲတဲ့ပြိုင်ပွဲမှာအစွမ်းကုန်ကြိုးပမ်းပြီးတော့လက်မလျှော့ဘူးလို့ဆိုထားပါတယ်။ဒါရီကအစိတ်ဝင်စားစရာနောက်ဆုံးရအားကစားချက်ပါအလုံးကျေးဇူးတင်ပါတယ်။အကြီးတော်ဘုံအောင်ရမီ